กัวเลยฮาเลยปอดูนาตาโพกัวเดอาเคนี่ยแค่ได้แผ่ตือตั้งซอดคาเลปูควาตะคอบโลเลอัตพุทาลีโดดเลอโคนี่นี่บาตือเวดาดอตังกอผาโดตคาตึงโยเวดาเลอเอาเวเอาก็บาดอปูควานี่อาตะกี้นี่นี่ตนนอนี่เรกลีโลซาเตกลีโลซาเตโลกเวโลซาเลนาตพุทาลีฉิเนเกปูควาตะกานี่นกรโอดอนาตพุทาลีลาโดคอบโลนาตพุทาลีฉิโคนี่นี่ตะถือนี่มาปูมาซัวซาบาดอนตะเกท้าปุบควาตะกะเลอัสมาอัลลอปุบความุมุนนอบาอาร์เคเนปุบควาเตทพะเนตะกะลีโลซาเตลุกเวโลซาเลตะกะเลตะพุตะลิชิตะกะเลตะพุตะลิชิเนโอเวดาดอลละอบะคะดอปุบควาตะพุตะลิอะโดเมเยอะฉิเมเกเนเนเมเวดาอะเวเตตะพะอาโอเพลนิเวดาดอเมเวดาตันตะคะเลอาเวเสอะกะจาดาเวนิปบะเวดาลอมีเวลาเนเชอร์คาลาอเวติอะโกโลโดเมกิชิมีนี่นี่มีอเวเซอะกะจาตาโพตาลีโลดอลเลอร์กะทูนิเวดาปะสุปะสาเลอะกุอะกาคอดินี่นี่โดตะนีทอกิเวดาตาเลปุขวาตะกาบัตตะกาดาเวอภโคเลปุขวาตาโพตาลีฉิอะโคนี่นี่อะตะกีบาอะบลอภโคโอบาตะทูนิปอมะสุวะสาบานี่นี่ตะเมเวดาบาปุขวาตะกาอีอะเวปะพลาดาเวดาเลตะโพตะลีเมโดดเลเนกินินิเกทวะดาตะกอตะเคผาโดตมีดอปุขวะตะไกนิอะเวโอวะดาละยูเคตะกะปาดอปุขวะตะไกนิอะมีละจูดออะเวนิปะพลาทวะดาเพลาอะเวเลตอทวะดาตะมาดอโดนิบะวะดาอินเทอร์วิวละอินเทอร์วิวตะอะชะกดอนินิคอบโลละอะตะโพตะลีนิโดดเลอะฮูนิดอเกทวะดาตะทีกะมะตะทีตะลอปะโลบะตมีอะฮูนินิအဝဲတဒိုနေဘာဝရာတမလေဘာအဝဲလော်တဲဝီဝရာလာအင်တာဗျူးဝနေဒေါ်တနေဘာဝရာတမဘာအဝဲနော့ချပပလာထဝဲဒာဒီနေဒေါ်လာဘာခါရောဂျိုအတဟိခဟိနော်လော်နေနေအဝဲပပလာထဝဲဒာလဲချန်နယ်ဒပလလအမီလဲချန်နယ်ဖုန်းနေအဝဲလက်တီကွာဝဲဒာဂျိုနေဒေါ်ဂျိုနေပပလာထဝဲဒာတကောတခဲတေတဖာလေအိုဒေါ်တဖိုတလီလာတို့အခိုးနေနေဘာတဝဲဒာဒေါ်တကွာချင်းမေတာလတာရတော်တိတဖာဒေါ်ဂျူနီအနောက်ကြပဖလာဝေဒအတူနေနေဒီတော်တော်ရတဲ့တိလီဖမ်ကောတော့အဝဲတဲဝဲဒလည်းဖဲလာအဝဲလည်းနှုတ်လို့ဝဲဒလည်းအင်တာဗျူးအခါပူအခါနေနေပွားထီဝဲဒော်လည်းအတာဖိုတလီနေတဘလခအခမညောပလကေအင်တာဗျူးတကနေနေကွာတဘလခနေထီချိုလာတာဖိုတလီတခါနေခိုးနေနေကေထဝဲဒတာထီကမဖာတို့တခါဒေါ်ဖဲနေနေအဝဲတဖလိုဝဲဒါအင်တာဗျူးဝဲနေပါအဝဲလော်တဲဝဲဒါဒေါ်တနင်းပါဝဲဒါတက်မှာပါဒေါ်ဂျူးနဲ့အဝဲတဲဝဲဒါလောက်ပွားအင်တာဗျူးသားတကနေနေအတတဲသားလဲနဟဲအင်တာဗျူးနေမင်းလီဘာချနကနေနေလော်နတဟူတကေတိဖာနေနေမိတလာအတကရဒေါ်ဖိုမီဝဲဒါပါဒေါ်တကရဝဲဒါဘာအခုနေနေအဝဲစေတဲဝဲဒါလဲတူးလို့ဝဲဒါအတတူးလို့စာနေတစေပါဂျူးနဲ့အဝဲတဲဝဲဒါလဲပွားလဲအင်တာဗျူးသားတကနေနေတဲသားလည်းခေါပလို့လည်းနဲ့အင်တာဗျူးနေမိလီဘာချနာကနေနေခေါပလို့လည်းတာဟုတာရဲနဲ့တာဥဖလားသေးဖန်နေနေတကရဝဲဒါဘာအခုနေနေတော့ပတူလို့နာလည်းပခေါပနီပတူလို့နာလည်းကမာထဖဲနေတစေးပါတော့ပွားတဲစကောသားဖဲလည်းသလေအင်တာဗျူးနေတော့ပွားတဲစကောသားလည်းနဲ့တာဖို့တလီတခါနေနေပကွာဖလိုင်းရမှုမှုနော်နော်ဖာတို့ညာအဝဲနေနေပွားလောအိုပနေတေဖနာတာတက်စကိုဝဲဒါစာဒီနေအဝဲနေနေယိုအနောက်ချပပလာထဝဲဒါဒေါ်ဂျူနေဖဲလာဝဲလေအင်တာဗျူးအချောက်တော့နေနေအဝဲလေကူကဝဲဒါတာနေမူမူနောနောဘီဘီဘဘဘာရှာနာကိနေနေခေါပလလာတာဖိုတက်လေခါနေဒိုတလဒေါ်ကူဘဝဲဒါမူမူနောနောနာကိနေနေအတာကဖိုတော့ဖလာဝဲဒါဖလာဝဲဒါမူနောနောဖလာဝဲဒါပေါ်တရကလာအခုနေတော့ကဲထောဟီဝဲဒါတာကောတာခဲတမီလာအောနေအဝဲအနောက်ကြပပလာအားထဝဲဒါရှိကောဒေါ်ဂျူနေဖဲလပွားအင်တာဗျူးအပမာတက်ဆော့ဖိုလေစီကွာရှောက်တော့နေတော့အဝဲပပလာထဝဲဒါလဲအတဖိုတက်လီတခါနေနေအတအထောနေအိုဝဲဒါခွိလေမာတဝဘလက်ဒေါ်လာအဒိုးခေါနေနေဒိုနေဒီဝဲဒါအကျူဒေးနေနွိလေမာခခညာဒေါ်ဂျူနေအဝဲတဲဝဲဒါလဲဂျီကျူဒေးနေဂျီချီလော်နေဝဝဲဒါဂီဂီလော်ဘာချနာကိနေနေယတာဖိုတက်လီတခါနေနေဂျီချီလော်အော်နေတိုဝဝဲဒါဘာ
အခေါ်ပညာနဲ့အတာဖို့တလင်းနဲ့ဒိုနေတဲ့ဝဲတာအကျူဒေးဒီဒေါ်လာဂျိုအာဂေါနေလခေါပလိုလာအဝဲအတာဖို့တလီဖာဒိုဒေါ်လာဂျီတခိုင်းနေဒီတော်တော်ကကဘခဝဲတာမူမူနော်ခေါနေအဝဲကဘကူဝဲတာဖလော့ကီဖိုလာဘာချာနီဝဲတာလော်လော်ရှော်ရှော်ဒီတော်တော်ကဖောဂခဝဲတာအတာဖို့တလီတခိုင်းအီအာဂေါဒေါ်ဒီတဲတဲဖမ်ကွာတော်လား channel 4နဲ့အဝဲလက်ထလို့စီကွာဝဒါတော်ဂျိုဒေါ် channel 4နဲ့မေဝဒါ channel deploy လဲအဟာစီကွာဝဒါတော်ပုခွာတေဖားလဲဘခါတော်တပ်ဖို့တလီမေရီဒေါ်တာရီယာကူအာကဒေါ်အတကီလဲပုခွာလဟာစီကွာဝဒါတနနော်နီပပလာတော်ဝဒါလဲအဲ့ဒိုလောကောဝဒါအတဖို့တလီနေကဒိုဝဒါခေါမလိုလာဝဲစီအတဖို့တလီနေတာရလာဝဲစီဟောဘာချန်နီမျိုးဘာချန်နကိနီနီခေါပလိုလာတပိုတလီဒိုတလအခုနေတော့ကဲထဝဒါစေခမှုတတာတာဖာဒိုတခါလပွာလဘကွာချမေဝဒါလောချရဒါလပွာလလောကွာတပိုတလီလဒိုတိဖာနေနေဒီတော်တော့ကီဟီနီဝဒါတမလိုလဂျိုးတကရအိုလခေါပလိုလတပိုတလီဒိုတလအခုနေတော့ဘကွာချမေဝဒါတော့တကောတခဲဘကွာချမေဝဒါတော့တတာတာတော့အော်လာတောင်းမှုပူလဟာထောဟလလဘခုဘကလာမီဂီနေကဲထဝဒါတကောတခဲလအဟောတခါဒိုခဲနေနေ channel phone အဝဲလက်စီကွာစီဒေါ်ဝဒါတော့ဂျိုးဒေါ်ရှေယာဝဒါလဲအဲ့ဒိုဟိခွိုင်းနော်ဝဒါလချောတာပေါ်လဲဆာလောဝဒါထပ်ဖို့တလီဒိုတပတ်နေဒီဆိုတော့သူတတလအခတရီဘမ်နခုလဲနေတော့ကကဲတော့ကေဝဒါတာကောတာခဲတော့တာတာတာလဲအဝဲစီအောင်ဟောအခုနေchannel phone အဝဲရာလောဝဒါတော့ပပလာဝဒါဒီနေအတူနေတော့ပသိညာပဝဒါစစ်ကောအဝိနေဘခဝဒါတော့ပုခွာတကလအတာဖိုတလီဒိုတလအခုနေနေဘသဂဝဒါတော့တာဂီကောတတာတာလတော့မူပူတိဖာလဟာတော့လလဘကလမီဂီတော့အဒိုတော့တခါနေလဝဲလေအင်တာဗျူးလကနေပါတမဘချနကင်းနေပေါ်လေအင်တာဗျူးနေတော့လနတာပါစာတော့နတာဝဖလာနေနေတကရဘအခုနေနေပတူလုနာတစေဘတော့ဖဲနေနေဂျောနေအဝဲတနေပါလဝဲတာတမပါအနောက်ကနေဖဝဲလေအင်တာဗျူးနေလေကိုကချက်ချနနာမဘောရာချက်ချနနာနာကင်းနေနာတာပေါ်တလီခါနေနေမဘောဝဲနာကင်းနေနာတာဟေဖလာတော့ပေါ်ထရလာလို့ဒီတော့အဝဲပပလာဝဲတာသူနေအခုနေတော့ကဲတော့ဝဲတာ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 ဖာဒုတ်ခါလာအောင်ကိုကဲဝဲတာတာကောတာခေဖာဒုတ်ခါအဝဲနောက်ချတာဝဲပပလာတော့ဝဲတာသူနေတော့ပတင်ညာပါဝဲတာတော့ရတဟေခွိုင်းတော့သူနေမေဝဲတာဖွေလို့ယောစီဘလဘပဒုနတာဖူကောဒဲလေဟရီဘာယာတော့ဟေဒုနဝဒါယတဟေခွိုင်းတော့တဖာမေယတကဆောမေတဖာခုနေလို့မော်တာမှုတော့သူတော့မနေအောင်ကဲအိုရှိုးကလေးပူဖလေတော့တာတာသောပူဖလေတော့တာကိုတာကိုဒီနောကဒဲနေတကေ